ငါတည်ရင်ဘာဖြစ်မှာလဲလို့သိကျင်တယ်မဟုတ်လားအဲ့တော့ငါတည်ရင်ဘာဖြစ်မှာလဲလို့သိကျင်ရင်ဘယ်ဘီရင်မှမေးတရားမလို့ဘသူမှမေးတရားမလို့ပါဘူးငါမတည်ခင်မှာဘာများလုပ်လဲအဲ့ဒါကိုအကဲခတ်ပါငါမတည်ခင်မှာပြုတ်လုပ်တဲ့အလုပ်ရဲ့အပေါ်မှာမူတည်ပြီးတော့နောက်ဘဝမှာဖြစ်ရမှာဖြစ်ပါတယ်ငါမတည်ခင်မှာဒါနတွေလုပ်ပြီးတော့တည်မယ်ဆိုရင်ဒါနကမ္မဘဝပြည့်စရာလူပြည်နတ်ပြည်သီလတွေစောင့်တည်ပြီးတော့တည်မယ်ဆိုရင်သီလကမ္မဘဝပြည့်စရာဖြစ်လျာဘဝတန်တရာတစ်လျှောက်မှာအနာယောဂကင်းမယ်တရားတွေနာပြီးတော့သိမယ်ဆိုရင်သမထကာမဘဝပြည့်စရာဗြဟ္မပြည်ဇာတိဗြဟ္မပြည်20ဝိပဿနာခန္ဓာညာရောက်တရားလို့အားထုတ်ပြီးတော့ဝိပဿနာကာမဘဝပြည့်စရာတရားနဲ့သိမယ်ဆိုရင်နိဗ္ဗာန်ဇာတိနိဗ္ဗာန်မှာဖြစ်ပါတယ်ဒါကောင်းတဲ့အလုပ်ကိုပြောတာဖြစ်ပါတယ်မကောင်းတာလုပ်ပြီးတော့သိမယ်ဆိုရင်တော့ခြုံပြောမယ်ဆိုရင်တော့အကုသိုလ်ကာမဘဝပြည့်စရာငရဲတိရစ္ဆာန်ပိဋ္ဌအတုရကအပယ်လေးပုံမှာဖြစ်ပါတယ်အနုစိတ်ပြီးတော့ပြောမယ်ဆိုရင်လောဘလုပ်ပြီးတော့သိမယ်ဆိုရင်လောဘတွေအားကြီးပြီးတော့သိမယ်ဆိုရင်လောဘကာမဘဝပြည့်စရာပိဋ္ဌဇာတိပိဋ္ဌဖြစ်မယ်ဒေါသတွေအားကြီးပြီးတော့သိမယ်ဆိုရင်ဒေါသကာမဘဝပြည့်စရာငရဲဇာတိငရဲမှာဖြစ်မယ်မောဟနဲ့သိမယ်ဆိုရင်တူတူဝေနဲ့သိမယ်ဆိုရင်တော့မောဟကာမဘဝပြည့်စရာတိရစ္ဆာန်ဇာတိတိရစ္ဆာန်ဘုံမှာဖြစ်မယ်ဝိဇိကိစ္စယုံမာတန်တရားတွေနဲ့သိမယ်ဆိုရင်တော့ဝိဇိကိစ္စကာမဘဝပြည့်စရာအတုရကဇာတိအတုရကပုံဌာနမှာဖြစ်မယ်ဒါကြောင့်တို့ယောဂီများငါသိရင်ဘာဖြစ်မှာလဲလို့သိချင်ရင်ငါမသိခင်မှာဘာများလုပ်လဲအဲ့ဒါအကက်ခတ်ကိုလှုပ်တဲ့အလုပ်အပေါ်မှာမူတည်ပြီးတော့နောက်ဘဝမှာဖြစ်ရမှာဖြစ်ပါတယ်ပုံနာဟာနွားလိုချင်းနဲ့သေနိယကခွေးလိုချင်းနဲ့အဲ့တော့ပုံနာကနွားလိုချင်းတော့မြတ်စွာဘုရားကိုသူတို့